နာပေါ်မှာရှိတဲ့အပြစ်နာစာတွေကိုဖြောက်ချင်တယ်ဆိုရင်ဒီဘက်မှာသင်ခန်းစာလေးပါရေးပေးထားတယ်အဲ့ဒါဘာလဲဆိုတော့ပုံတစ်ပုံယူပြီးတဲ့နောက်မှာနံပါတ်1သင်ခန်းစာအနေနဲ့ကပုံယူပုံပွား invert ထားလို့ဒါလေးကတော့မှတ်သားလို့လွယ်အောင်ကျွန်တော်တို့သင်ခန်းစာလေးတွေကိုအပိုင်းပိုင်းလေးနဲ့ခွဲရေးထားတာဖြစ်ပါတယ်နံပါတ်1ကဓာတ်ပုံယူပါမယ်ပြီးသွားပြီဆိုရင်အဲ့ဓာတ်ပုံကို Ctrl J နဲ့ copy သွားပါမယ်ပြီးသွားပြီဆိုရင်တော့ Ctrl I ကိုနှိပ်ပြီးတော့ invert ကိုနှိပ်ပါဒါကတော့နံပါတ်1သင်ခန်းစာဖြစ်တယ်အဲ့လိုပဲဒီမှာဓာတ်ပုံလေးတစ်ပုံယူထားလိုက်ပြီးကျွန်တော်တို့က duplicate layer သို့မဟုတ် Ctrl J ကိုနှိပ်ပြီးတော့ပုံပွားလို့ရပါတယ်ဒီဘက်မှာပုံလေး2ပုံဖြစ်သွားပြီပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဘာလုပ်မလဲအပေါ်က layer ကို Ctrl I ကိုနှိပ်ပြီးတော့ invert ကိုဝင်ပါမယ်ဒါလေးကိုပဲကြည့်ပြီးတော့သင်ခန်းစာအနေနဲ့ကပုံယူပုံပွား invert ထားလို့ဒီလိုလေးပြောခြင်းဖြစ်ပါတယ်နံပါတ်2အနေနဲ့ကဘာလဲဆိုတော့နံပါတ်2အနေနဲ့က bulletin မှုတွင် VV ဝင်အဲ့တော့ဒီဘက်မှာကျွန်တော်တို့ဘာလေးရှိသလဲဆိုတော့နံပါတ်2အဆင့်အနေနဲ့ကကြတော့ဒီဘက်မှာ bulletin မှုဆိုတာလေးရှိတယ်ပုံမှန်အားဖြင့် normal ရှိတယ်အဲ့ဒီ normal နေရာမှာကျွန်တော်တို့ရွေးချယ်ရမယ့်ဘိုင်းက VID live ဆိုတာလေးကိုရွေးပေးရမှာဖြစ်ပါတယ် VID ဒါလေးကိုတစ်ချက်ရွေးလိုက်မယ် VID ရွေးပြီးတဲ့အခါမှာသင်ခန်းစာလေးကိုဖတ်ကြည့်အောင်နံပါတ်2က bulletin မှုတွင် VV ဝင်နံပါတ်3က filter hyper အခြေအနေချက်လို့ filter တဲကမှာအာသာဒီဘက်မှာကျွန်တော်တို့အာသာလေးတော့ကြံခဲ့ပါတယ်เนาะ filter hyper အခြေအနေချက် filter hyper အခြေအနေချက်ဆိုတာဘာလဲဒီဘက်မှာ filter တဲကိုသွားပါမယ် filter တဲကမှာအာသာကိုဝင်အောင်ပါပါเนาะဒီမှာ filter အာသာ hyper ကိုကျွန်တော်တို့ဝင်ပါမယ်ကျွန်တော်တို့ပြင်ဆင်ရမယ့်အပိုင်းဒီသူ့ရဲ့မျက်နှာကိုကြည့်ပြီးတော့အပြစ်နာစာတွေပျောက်သွားတဲ့ပုံစံရအောင်ထိကိုကျွန်တော်တို့သွားရမှာဖြစ်ပါတယ်ဒါကိုပဲအခြေအနေချက်ခိုင်းတာဖြစ်ပါတယ်ဒီမှာတော့လောလောဆယ် 6.1 ပမာဏလောက်ထိတင်မှသူ့ရဲ့အပြစ်နာစာလေးကပျောက်တဲ့အနေအထားကိုဒါရောက်ပါတယ်โอเคအဲ့တော့ဒါကတော့ဘာလဲဆိုတော့ filter hyper အခြေအနေချက်ပြီးသွားရင်ဘာဆက်ဝင်အောင်မလဲကြည့်ကြအောင်နံပါတ်4ကတော့ filter blur calcium ပါနံပါတ်4အနေနဲ့သွားမယ်ဆိုရင်တော့ဒီဘက်မှာ filter hyper ဝင်ပြီးသွားပြီဆိုရင် filter တဲကိုပဲနောက်တစ်ချိန်ပြန်ဝင်မယ်ပြီးသွားပြီဆိုရင် blur တဲရမှာ calcium blur ကိုကျွန်တော်တို့တစ်ချက်ထပ်ဝင်ပါမယ်နော် calcium blur လေးဝင်လိုက်မယ် calcium blur မှာဒီဘက်မှာသူ့ရဲ့ speed တွေကိုradial ပြတ်သားမှုတွေကိုတင်လေမျက်နှာမှာရှိတဲ့အပြစ်နာစာတွေကထင်ကနေဖြစ်လေပါပဲเนาะအဲ့လိုထင်ကနေဖြစ်လို့မရပါဘူးကျွန်တော်တို့ဒီအပြစ်နာစာတွေကိုပျောက်သွားတဲ့မြင်ကွင်းပမာဏရအောင်0.2 0.5 ဒီဝန်းကျင်နဲ့ဓာတ်ပုံရဲ့အခြေအနေကိုကြည့်ရမှာပါဒီမှာဆိုရင်အပြစ်နာစာလေးတွေပျောက်တဲ့လောက်ဖြစ်သွားပြီဒီအခြေအနေကိုရအောင်ကျွန်တော်တို့က calcium blur နဲ့ဝေဝါးပေးရမှာဖြစ်ပါတယ်ဒါလေးကနံပါတ်4နံပါတ်5အနေနဲ့ကဘာလဲဆိုတော့ invert ကိုပင် layer mask ဝင်အဲ့တော့ဒီမှာနံပါတ်5အနေနဲ့ကျွန်တော်တို့သွားကြည့်အောင်ဒီဓာတ်ပုံလေးရပြီးသွားပြီဆိုရင်ကျွန်တော်တို့က layer mask ကိုတစ်ချက်ဝင်ပေးရအောင်ပါ layer mask ကိုနှိပ်လိုက်ပါမယ်ပြီးသွားပြီဆိုရင်ဒီအဖြူသားလေး layer ပေါက်လေးကျလာပြီဆိုရင် Ctrl I ကိုဒုတိယအကြိမ်အနေနဲ့ပြန်နှိပ်ပေးရမှာပါเนาะ invert ကိုဝင်လိုက်ပါမယ် invert ကိုဝင်လိုက်မှသူ့ရဲ့မျက်နှာပုံမှန်မူလပုံကိုဒါပေါ်လာမှာဖြစ်ပါတယ်เนาะအဲဒါကြောင့်မလို့ဒီဘက်မှာကျွန်တော်ဗာရေးထားသလဲဆိုတော့နံပါတ်5အနေနဲ့ invert ကိုပဲ layer မဝင်နံပါတ်6ကကျတော့ရှေ့ရောင်အဖြူထား brush ပွန်ညာမမကောင်းလာသည်ရှေ့ရောင်ဆိုတာကဖိုးကရောင်းကာလာကိုပြောပါတယ်เนาะဖိုးကရောင်းကာလာကိုအဖြူထားပြီးတော့ brush အဝိုင်းအခြေအနေကြည့်ပြီးတော့ပို့မယ်ဆိုရင်သူ့ရဲ့အပြစ်နာစာလေးတွေကကျွန်တော်ကပ်ပြမယ်เนาะဒီဘက်မှာဖိုးကရောင်းကအဖြူအောင်လေးထားပါ brush ရွေးပါ brush 2 brush 2လေးနဲ့ဒီမျက်နှာပေါ်မှာရှိတဲ့အပြစ်နာစာလေးတွေကိုပို့လိုက်တာနဲ့အားလုံးကအပြစ်နာစာတွေပျောက်ပြီးတော့မူရင်းပုံနဲ့အပြစ်နာစာတွေနဲ့ဒီဘက်မှာအားလုံးအစင်းချုံးမွေးစွာနဲ့မျက်နှာမှာရှိတဲ့အပြစ်နာစာတွေကိုကျွန်တော်တို့ဖျောက်လို့ရပါပြီဒါလေးကိုပဲကျွန်တော်တို့သင်ခန်းစာအနေနဲ့ဒါပြောလိုက်တာဖြစ်ပါတယ်เนาะအဲ့တော့ကျန်တဲ့အခြေအနေတွေမှာကျွန်တော်တို့ဘာတွေဝင်စရာရှိသလဲဒီဘက်မှာ smooth tool တွေနဲ့ပြေအောင်ချုံးမွေးအောင်ဝင်ရမယ့်အပိုင်းတွေရှိတယ်ကာလာတွေ
ကာလာလေးတွေနည်းနည်းလေးပြန်ညှိပေးဖို့လိုတာတွေရှိပါလိမ့်မယ်။တရားကတော့ကျွန်တော်တို့ဘာပြောသလဲဆိုတော့မျက်နာပေါ်မှာရှိတဲ့ကြီးမားတဲ့အပြစ်နာစာတွေဘယ်လိုဖြောင်းမလဲဆိုတဲ့အပိုင်းလေးမှာဒီသင်ခန်းစာလေးကိုမှတ်ထားပေးပါ။ပုံယူပုံပွား impact ထားလို့ blood တင်မှုတွင် VV ဝင် fitter high back အခြေအနေချက် fitter ဗလာကက်ဆီယမ်ပါ impact ကိုပဲလျာမဝင်ရှေ့အောင်ဖြူထား bread ပေါ်ညာမမားကောင်းလာသည်ဒီသင်ခန်းစာလေးကိုမှတ်သားပြီးတော့ကျွန်တော်တို့မျက်နှာပေါ်မှာရှိတဲ့အပြစ်နာစာတွေကိုဖြောက်လို့ရပါပြီဆိုတဲ့အကြောင်းကိုမျှဝေပေးလိုက်ပါတယ်နော်။